title, Historical. Development. သမိုင်းနဲ့ပတ်သက်လို့ဒီဖြူဖြူတိုးတက်လာတဲ့အရာများ The historical development of the three views. သမိုင်းနဲ့ပတ်သက်လို့ဒီဖြူဖြူတိုးတက်လာတဲ့အမြင်သုံးခုပေါ့နော်ကျွန်တော်နော် How these three views have been developed each other. This is the observation that we like to take. သမိုင်းနဲ့ပတ်သက်တဲ့ဒီဖြူဖြူသောအမြင်သုံးမျိုးပေါ့ historical development of the three views ပေါ့ Yeah, those three views. And throw a long line again. We are drawing many lines. အဲ့တော့ကျွန်တော်တို့ဒီမြေကြောင်းရှိရှိကိုဆွဲတယ်ကျွန်တော်အများကြီးဆွဲရပါတယ် Now, crucifixion here again. ရှင်ပြားအသေးခံခြင်းပေါ့ It's 80, AD 30. 30ပါ We will be more and more here. And 35, 80, 35. AD 35 Paul converted. ရှင်ပေါလုပြောင်းလဲသွားတယ် Paul converted. And 10 years after, which is 45, ဆယ်နှစ်ကြာပြီးတဲ့ AD 45မှာ 45, Paul became a full-time member of the Antioch church. So Paul's Paul's ministry at Antioch church started right here. He was an assistant pastor at the Antioch church. အချိန်ကြီးအမှုတော်ဆောင်ရှင်ပေါလုစပြီးတော့အန်တီအုတ်မြို့မှာသူဒီအမှုတော်ကိုထမ်းဆောင်တာ How many years after his calling? 10 years after. ဘုရားရှင်သူ့ကိုခေါ်ပြီး10နှစ်ကြာတဲ့အခါမှာတွေ့ရ 10 years after he became an assistant pastor. ပြီးတဲ့အခါမှာလက်ထောက်သွင်းလို့ဆရာအနေနဲ့သူဖြစ်လာပါတယ် Then after that, starting 46 to 48, the first missionary journey. 46ကနေ48မှာပထမဦးဆုံး is a First missionary journey. သူရဲ့ပထမဧဝံဂေလိခရီးစဉ်ပေါ့ missionary journey နော်ဧဝံဂေလိခရီးစဉ်သာသနာပြုခရီးစဉ် And 50 to 52, second missionary journey. ဒီ50ကနေ50နှစ်ကတော့သူရဲ့ဒုတိယအကြိမ်ပေါ့ You're writing it too small, the people over back cannot even read it unless they have a telescope. It's okay, it's not important over here. 53 to 57, third missionary journey. ဒါဒုတိယအကြိမ်ဒါတတိယအကြိမ်ကတော့53ကနေ59ဖြစ်ပါတယ် And 60 to 62, first imprisonment. 60ကနေပြီးတော့62ပါပထမဦးဆုံးအကျဉ်းခံရတယ် first imprisonment ပထမအကျဉ်းခံရတယ် And 63 to 68, 63ကနေ68မှာ he went to fourth missionary journey. သူကဒါ4ကြိမ်သူရဲ့ဧဝံဂေလိခရီးစဉ်ကိုသွားပါတယ် And he died. အဲ့မှာသူ He ဆုံးသွားပါ died. တယ် And at the 70, Jerusalem city, nation of Israel, destroyed, and temple of Jerusalem was destroyed. ဗိမာန်တော်ကဖျက်ဆီးခြင်းခံရတယ်ဗိမာန်တော်ဖျက်ဆီးခံရတယ်နော်ယေရုရှလင်မြို့ရဲ့ဗိမာန်တော် Temple of Jerusalem ဖျက်ဆီးခြင်းခံ After this time, gospel was underground. Gospel was preached by underground church. အဲ့ဒီအချိန်ကစပြီးတော့အင်ဝီသတင်းစကားကိုမြေအောက်အသင်းတော်များက Until 313. ဘယ်လောက်ကြည့်လဲဆိုရင်313အထိရုပ်ဝဲပဲဟောရပါ This we call catacomb church. အဲ့ရကို Catacomb Church လို့ခေါ်ပါတယ် Catacomb church.
underground church. တနည်းအားဖြင့်မြေအောက်ပေါ့နော်ပေါ်လင်မလုပ်ဘဲနဲ့ဒီရုပ်ဝဲပြီးလုပ်ရတဲ့အသင်းတော်ဖြစ်ပါတယ် This 313 is the beginning of Roman church. 313ဒီယောမအသင်းတော်စဖြစ်လာတယ် Roman Emperor Constantine. ယောမ empire ဒီ emperor ဖြစ်တဲ့ Constantine ကစပြီးတော့ He adopted Christianity for his emperor, Roman Empire. သူရဲ့ယောမဒီအုပ်ချုပ်တဲ့ဒီ empire ထဲမှာဒီစပြီးတော့ယောမအသင်းတော်ကိုစပြီးတည်ထောင်တာ So the Christianity officially became their national religion. အဲ့ဒီအချိန်ကစပြီးတော့ခရစ်ယာန်ဘာသာဟာနိုင်ငံတော်ဘာသာဖြစ်သွားတာကိုတွေ့ရတယ် Around 400 AD here, 8400လောက်မှာဆိုရင် there was a very famous theologian who developed the Roman Catholic Church theology. There is one famous theologian. 8400လောက်မှာအလွန်ပဲနာမည်ကြီးတဲ့ဒီယောမကက်သလစ်အသင်းတော်ကိုတည်ထောင်တဲ့ပုဂ္ဂိုလ်တူရှိပါတယ် His name is Augustine. သူနာမည်ကတော့ Augustine လို့ခေါ်ပါတယ် Now Augustine became the top theologians for Roman Catholic Church. ဒီ Saint Augustine ကဆိုရင်သူကCatholic ပေါ့ယောမကက်သလစ်ရဲ့ဒီအယူဝါဒကိုနော်ဒီတည်ထောင်ပေးတဲ့ပုဂ္ဂိုလ်ဖြစ်လာတော့တွေ့ရတယ် Now you understand up to here? Yes. It's easy. Yeah, it's easy. လွယ်ပါတယ်နော်မဟုတ်လွယ်ပါတယ် Until the Augustine time here, from Paul all the way this time, ရှင်ပေါလုကနေပြီးတော့ Augustine အချိန်ကြီး eschatological doctrine, okay, နောက်ဆုံးတော့ကာလရဲ့ဒီခံယူရတဲ့ဩဝါဒခံယူချက်က of these 400 years time was, နေ့400အတွင်းခံယူထားတဲ့ခံယူချက်က tell me what doctrine did they take? ဒီနေ့400အတွင်းကဘယ်ခုနကတော့ကျွန်တော်သင်ထားတဲ့ဒီဩဝါဒဒီခံယူချက်ပေါ့ theory 3ခုကဘယ်ထဲမှာပါမယ်လို့ထင်တယ်လေ Yeah, Saint Paul was a pre-millennialist. ရှင်ပေါလုကဒီနေ့တစ်ထောင်မတိုင်ခင်ခံယူထားတဲ့ဝါဒီထဲမှာ Would you write down at the bottom here now? အောက်မှာရေးချပါရှင် All the ပေါလု information I'm going to give you. ရှင်ပေါလုက pre-millennium I'm going to give you at the bottom here. That's the number one. Paul was a pre-millennialist. ရှင်ပေါလုဒီနေ့တစ်ထောင်မတိုင်ခင်ယေရှုခရစ်ကြွလာမယ်ဆိုတာခံယူထားတဲ့ပုဂ္ဂိုလ်ဖြစ်တယ် And number two. နံပါတ်2ကတော့ And all his disciples, after the death in the catacomb church, okay, took the premillennialistic view. အဲ့တော့ကတကမ်ဆိုတဲ့ဒီမြေအောက်အသင်းတော်တပည့်တော်တွေကစပြီးယုံကြည်သူအဲ့ဒီအချိန်ကာလမှာရှိတဲ့ယုံကြည်သူမှန်သမျှဒီ pre-millennium ဆိုတဲ့ဒီနေ့တစ်ထောင်မတိုင်ခင်ယေရှုခရစ်ကြွလာမယ်ဆိုတာယုံကြည်ခံယူထားတဲ့သူများဖြစ်ပါတယ် Number three. နံပါတ်3 During their persecution နေဆက်မြင်မတဲ့အချိန်ကာလအတွင်းမှာ under the catacomb church, အဲ့ဒီကတော့မြေအောက်မှာပဲဒီတိတ်တိတ်လေးကိုယ်ွယ်နေရတဲ့အချိန်ဟောပြောနေရတဲ့အချိန်မှာ those Christians believe the second coming of Jesus will occur within 500 years AD time. So they looked at the 580 would be the turning point, okay, for his coming. အဲ့ဒီလိုလွတ်လွတ်လပ်လပ်မဟောရဘဲနဲ့တိတ်တိတ်မြေအောက်မှာအသင်းတော်ကဖြစ်တဲ့အဲ့ဒီယုံကြည်ရခံရတဲ့လူတွေကယေရှုခရစ်ကြွလာခြင်းကို AD 400လောက်မှာလာမယ်လို့သူတို့စိတ်ထဲမှာထင်မှတ်ကြပါတယ် And number 4. နံပါတ်4ကတော့ Number 4 or 5, I don't know, number 4. You just make your own number. ကိုနံပါတ်ကိုတက်ပေါ့1 2 3 4ပေါ့
And those Christians အဲ့ဒီအချိန်ကခရိယန်များဟာ had waiting for their King of Kings who will rule this world. Waiting for their King of Kings. ဘယင်တကားရဲ့ဘယင်သခင်များရဲ့သခင်ကြောက်လာပြီးတော့ဒီကဘာကြီးကိုအုပ်ဆိုးဖို့သူတို့စောင့်မျှော်နေပါတယ် So this is a very important idea. They say, "Oh, King of Kings, we are waiting for your coming who will rule over us." ဘယင်တကားရဲ့ဘယင်ကြောက်လာပါဒီလောကမှာကြောက်လာပြီးကျွန်တော်တို့ကိုအုပ်ဆိုးပါဆိုပြီးတော့သူစောင့်မျှော်နေပါတယ် Then who will be unhappy with that kind of Christian's claim? ဒီလိုမျိုးကြွေးကြော်ပြီးတော့ခံယူထားတဲ့လူတွေကိုဘယ်သူတွေကမကျေမနပ်ဖြစ်တယ် Who will be ဘယ်သူတွေလဲ mad against those Christians? ဒီခရိယန်တွေကိုစန့်ကျင်တဲ့လူတွေကဘယ်သူတွေလဲ The Roman Empire. ဒီရောမအင်ပါယာဘင်ဖြစ်ပါတယ်ရောမဧကရာဇ်ဖြစ်ပါတယ်ဘာကြောင့်လဲ Because his citizens are looking for another king instead of himself. ဒီရောမအင်ပါယာကြီးကဘာလဲဆိုရင်သူရဲ့တိုင်းရင်းသားတွေကဘယင်တစ်ပါးကိုမျောလင့်ထားတဲ့အတွက်ကြောင့်မျောမှန်းထားတဲ့ကြောင့်သူကမကျေနပ်ဘူးဖြစ်တာကိုတွေ့ရပါတယ် Even any famous, say, systematic theology books, they don't say clearly about what I'm teaching on this part here. သူဒီစနစ်တကျ theology ပေါ့ဘုရားအကြောင်းကိုလေ့လာတဲ့ဒီပုဂ္ဂိုလ်များပင်နေကျွန်တော်သင်ကြားတဲ့အရာတွေကိုဒီလိုအသေးစိတ်ရှင်းလင်းအောင်မရေးထားတာကိုတွေ့ရပါတယ် Next number 6 or 5? number 5 Number 5. နံပါတ်5ဖြစ်ပါတယ်နောက်တစ်ခုက Now this is a very interesting and important part here, so I don't want you misunderstand or you lose at this point. သိရေးကြီးပါတယ်ကျွန်တော်တို့ဒီနားလေလွယ်လေဖြစ်နိုင်တယ်ကျွန်တော်လွတ်လွတ်သွားနိုင်တဲ့အတွက်ကြောင့်တည်တည်ရှာနားထောင်စေချင်ပါတယ် Now, Roman Empire did not like the idea of the second coming of Jesus. ဒီရောမအင်ပါယာဧကရာဇ်ဟာယေရှုခရစ်ရဲ့ကြွလာခြင်းကိုမနစ်သက်ဘူး And Roman Empire decided to have a different doctrine to satisfy the emperor. သူဒီပြင်ကက်သိုလစ်အသင်းတော်ဟာဒီဧကရာဇ်မင်းကြီးကိုစိတ်ကျေနပ်အောင်သူကဩဝါဒကိုထွင်ပေးလိုက်ရဒီထွင်လိုက်ရ And the church, Roman church, hired Augustine to develop the new eschatology. တော့ရောမအင်ပါယာရောမရဲ့အသင်းတော်ပေါ့ Roman Catholic အသင်းတော်ဟာဒီ Augustine ကိုငားပြီးတော့သူကဒီနောက်ဆုံးကာလနဲ့ပတ်သက်တဲ့ဒီအတွေးအခေါ်ကိုရေးခိုင်းပါ That new eschatology was millennialism. အဲ့ဒီအသစ်သူရေးတဲ့ဩဝါဒကတော့ခံယူချက်ကတော့ခုန theory ကတော့ဒီဆိုတဲ့ဒီသူပြင်နှစ်တစ်ထောင်မပါပဲနော်ကြွလာခြင်းဆိုတဲ့ဩဝါဒပဲဖြစ်ပါတယ် So from that time on, the millennialism has become the official eschatological position in the Roman Catholic Church. ဒါမှအဲ့ဒီအချိန်ကစပြီး Roman Catholic အချက်တင်းတော်အနေနဲ့ဒီ millennium ဆိုတဲ့နှစ်တစ်ထောင်မပါပဲခံယူထားတဲ့အယူဝါဒကြီးသူတို့တရားဝင်အယူဝါဒဖြစ်သွားပါတယ် According to the Mill theology here, မင်းရဲ့ခံယူချက်အရဆိုရင် and they said, Emperor, the king, the Christian king, ဧကရာဇ်မင်းကြီးခင်ဗျာခရစ်ယာန်ရဲ့ဘုရင်ဟာ had already came to this word at the crucifixion here. ခရစ်ယာန်ရဲ့ဘုရင်ဟာဒီလူရတဲ့နှစ်ပေါင်းဒါတော့ကလက်ဝါးကတိုင်မှာတင်သက်ပြီးဖြစ်ပါတယ် So don't worry, he is already here. စိုးရင်မှနဲ့သူလာပြီးဖြစ်ပါတယ် He is ruling in his spirit. Okay? So now we are under his ruling. လူကြီးဝိညာဉ်အရာကျွန်တော်တို့ကိုအုပ်စိုးနေတယ်အခုသူတို့ရဲ့အုပ်စိုးမှုအောက်မှာအခု
ယောမဧကရေမင်းကြီးကအုပ်ချုပ်နေတယ်ဆိုတော့အဲ့ဒီနည်းနဲ့သူတို့ခံထားပါတယ် Then his second coming will be far over there, maybe thousand or maybe million years later. So it will be far later. So not right now. Don't worry. သူကြွလာဖို့ကနေ့ညာကြီးလိုပါသေးတယ်နေ့ညာနဲ့ထောင်နဲ့နော်တန်းနဲ့ချီပြီးတော့မှကြွလာပြီးတော့မစိုးရင်နဲ့ဆိုပြီးတော့ဧကရိတ်ကြီးကိုနင့်သိမ့်တဲ့ဩဝါဒဖြစ်ပါတယ် So from now on, anyone who take premium position, okay, will be killed. အဲ့တော့နေ့တစ်ထောင်မတိုင်ခင်ယေရှုခရစ်ကြွလာမယ်ဆိုတဲ့ခံတဲ့လူတွေအားလုံးကိုတတ်စေ And in prison တော့မဟုတ်အကျဉ်းတော်နဲ့ချစေဆိုပြီးတော့အမိန့်ထုတ်တာ and excommunicated from their church. အဲ့တော့ Roman Catholic အသင်းတော်ကနေပြီးတော့နင်ထုတ်လိုက်ပါဆိုပြီးတော့အဲ့လိုမျိုးသူတို့အမိန့်ထုတ်ကြပါ So from the time of Augustine, ဩဂတ်စတင်အချိန်ကစပြီးတော့ the premium position has disappeared. နေ့တစ်ထောင်မတိုင်ခင်ကြွလာမယ်ဆိုတဲ့အယူဝါဒကအဲ့အချိန်ကစပြီးပျောက်ပြသွားပါတယ် If you say anything similar to premium, then your neck will be cut off. အဲ့တော့နေ့တစ်ထောင်မတိုင်ခင်ယေရှုကြွလာမယ်လို့ခင်ဗျာပြောရင်လည်းမပြတ်ခိုင်းရဆက်ပြီးတော့သူကသင်ကြားပေးပြီးဖြစ်ပါတယ်နော် I invaded now. I'm invading Myanmar territory here. အဲ့တော့မြန်မာရဲ့နေပယ်ကိုကြီးကျော်လာတော့ It's 1,500 now. It's a 590. Is an official installation of a first Pope called Gregory the First. It's a 590. ဒီ990မှာ Gregory the First ဆိုတဲ့ပုပ်ယဟန်မင်းကြီးကတရားဝင်သူကပုပ်ယဟန်မင်းဖြစ်သွားတယ် First father. ပထမဆုံးနော်ပုပ်ယဟန်မင်းကြီးပေါ့ And later 1054 1054ခုမှာ out of a Roman church, Greek church was separated. အဲဒီ Roman Catholic အသင်းတော်ကနေပြီးတော့ Greek အသင်းတော်ကနေခွဲထွက်သွားတော့တွေ့ရတယ် Greek Orthodox. အဲ့မှာ Greek Orthodox လို့ခေါ်ပါတယ် So Greek Orthodox also is holding armial position. Greek Orthodox ကလည်းသူက pre မဟုတ်ဘဲနဲ့ millennium ကိုပဲခံယူထားပါတယ် That's a natural, isn't it? ဒါသဘာဝပဲလေ Yeah. And out of Greek, same time, Russian Orthodox. အဲ့ဒီ Greek Orthodox အောက်မှာ Russian Orthodox ပေါ်လာပါတယ် Same time. Russian Orthodox was started about the same time. အဲ့ဒီအချိန်ကြီးလောက်ပဲ Greek Orthodox နဲ့ Russian Orthodox အတူဖြစ်လာတာကိုတွေ့ရတယ် So now it's from here, it's 590. You have Greek. No, it's Roman Church, Roman Catholic Church here, and 500 years later, Greek and Russian churches. Roman Catholic အသင်းတော်ဒီ900ကနေဖြစ်လာပြီးတဲ့နောက်ပိုင်းမှာ Greek နဲ့ Russian Orthodox က900နောက်ပိုင်းပေါ့1054ခုနှစ်မှာဖြစ်လာတယ် And later, 1517, 1519ခုနှစ်မှာ that's a Reformation. အဲ့ဒီကနေပြီးတော့ဒီတဖန်ပြန်လဲပြောင်းလဲခြင်း Reformation ဆိုတာမာတင်လူသာစဖြစ် When you say Reformation in English, then do they understand? Yeah တဖန်ပြန်လဲပြောင်းလဲခြင်းပေါ့ Yeah, Reformation. This is တော်လာနာလေးလည်းပြောလို့ပြောင်းလဲတယ်လို့လည်းပြော this တယ် is a Protestant church. အဲ့ဒီကနေပြီးတော့ Protestant ဆိုတဲ့ဒီအသင်းတော်ဖြစ်လာမှာကျွန်တော်တို့ Roman Catholic အသင်းတော်ကြီးခွဲထွက်လာ Yeah. At the same time, Anglican. အဲ့ဒီအချိန်ကနေပြီး Anglican အသင်းတော်လည်းဖြစ်လာပါ At the same time, they established Anglican Church. အဲ့ဒီတစ်ချိန်တည်းမှာပင်အဲ့ဒီအသင်းတော်တွေဖြစ်လာပါ So we have now major denominations here. Roman Catholic, ဒီမှာကျွန်တော်အဓိကခိုင်းဖြစ်တဲ့ Roman Catholic အသင်းတော် Greek Orthodox ရှိတယ် Russian Orthodox, Russian Orthodox ရှိတယ် and Anglican. ပြီးတော့မှ Anglican ရှိလာတယ်
All those are major denominations. ဒီဂိုင်းကနာတွေကအလုံးပဲဒီ major ဆိုတဲ့အဓိကဂိုင်းကနာများဖြစ်ပါတယ်အဓိက So let me put that number 1, number 2 Greek, number 3 Russians, Orthodox and Anglican. နံပါတ်1က Roman Catholic အသင်းတော်ပြီးတဲ့အခါမှာ Greek Orthodox နံပါတ်2နံပါတ်3က Russian Orthodox နံပါတ်4က Anglican. Let me ask you, what theological, eschatological doctrines they would take? Number 1, 2, 3, 4 denominations. ဂိုင်းကနာနံပါတ်1 2 3 4ကဘယ်လိုဒီနောက်ဆုံးသောကာလနဲ့ပတ်သက်လို့ပဲအမြင်နဲ့မြင်ကြတယ်နံပါတ်1ကအာမလင်းနဲ့ Amillennialism. နံပါတ်1အာမလင်းနံပါတ်2အာမလင်းနဲ့ Amillennialism. နံပါတ်3အာမလင်းနဲ့ Yes. နံပါတ်4 So the amillennialism has been a major eschatological doctrine last between 500 to before the rapture 1,000 years time. အဲ့တော့ခုနပြောလို့အာမလင်းနဲ့ဆိုတဲ့နေ့တစ်ထောင်မပါပဲခရစ်တော်ကြွလာမယ်ဆိုတဲ့ဒီခံယူချက်အမြင်ဒီဩဝါဒကိုခံယူတာနေ့တစ်ထောင်ကျော်လောက်ကြာတော့ကြာကြောင်းတာကိုတွေ့ရတယ် So would you write down? Some people do not writing down. ရေးချပါ Not နေ့ writing တစ်ထောင် down. နီးကြာကြောင်းပဲ Arminianism was held by these Romans, Greeks, Russians, and Anglicans. ဒီအာမလင်းနဲ့ဆိုတဲ့နေ့တစ်ထောင်မပါပဲယေရှုကြွလာမယ်ဆိုတာကဒီ Roman Catholic အသင်းတော် Greek Orthodox အသင်းတော် Russia Orthodox အသင်းတော်နဲ့ Anglican အသင်းတော်တွေကနှစ်ပေါင်းတစ်ထောင်ကြီးခံယူထားတော့တွေ့ရတယ် Not these main denominations, but also major Protestant denominations at the time held the same position. Major Protestant denominations. ဒီဂိုင်းလေးခုအပြင်ပြောင်းလဲတဲ့ Reformation နဲ့ Protestant အသင်းတော်ကလည်းဒီအမြင်ကိုပဲအာမလင်းကိုပဲခံယူထားတော့တွေ့ရတယ် Now I'm going to give you those names of Protestant churches at the time. အဲ့ဒီအချိန်ကဒီ Protestant ဆိုတဲ့ဒီ Reformation အသင်းတော်တွေရဲ့နာမည်ကိုကျွန်တော်ရေး Number 1. နံပါတ်1 At the time of Reformation. Number 1. Tell me what denomination? ဘာဂိုင်းကနာရှိမယ်လို့ထင်တယ်အဲ့ဒီအချိန်မှာပြောပါ Lutheran. Right. Lutheran. Lutheran အသင်းတော် Luther ကနေပြီးတော့ Lutheran အသင်းတော် Martin Luther ဆိုတော့ Martin Luther. Lutheran အသင်းတော် Yeah. Lutheran Church. Lutheran Church Lutheran အသင်းတော် They held same because they were descendants of these Catholic people. ဘာကြောင့်လဲဆိုရင် Catholic အသင်းတော်ကနေဆင်းလာတဲ့ကြောင့်သူတို့ခံယူချက်ကလည်းဒီတိုင်းပဲ They never have been exposed themselves to other doctrines. တခြားဒီအယူပေါ့လေဝါဒ theory တွေကိုသူတို့ကမမြင်သေးတဲ့ကြောင့်အဲ့တိုင်းပဲခံယူကြပါတယ် And you know John Calvin, John Calvin he created a new denomination. John Calvin ကနေပြီးတော့ဒီဂိုင်းကနာအသစ်တစ်ခုတည်တော်အောင်တွေ့ရတယ် What is it? Calvinism Denomination, denomination not Calvinism. Denomination. ဂိုင်းကနာပါလေတဲ့ Calvin ကပါ Presbyterians. Presbyterian The Presbyterian is established under the Calvin. teaching of a Calvin, but the John Knox in Scotland, he established that denomination, John Knox. အဲ့တော့ John Knox အင်္ဂလိပ်က John Knox ကနေပြီးတော့အဲ့ဒီ Presbyterian ကိုသူက But his spiritual father is John Calvin. အမေဒီဝိညာဉ်ဖခင်ကတော့ John Calvin ဖြစ်ပါတယ် He is a Scottish, သူကတော့ Scott လူမျိုးဖြစ်ပါတယ် but Scottish Calvin is a Frenchman. John Calvin ကတော့ပြင်သစ်လူမျိုးဖြစ်ပါတယ် All these people held the Arminians. ဒီပုဂ္ဂိုလ်တွေအားလုံးကmillennium ဆိုတဲ့ဒီနေ့တစ်ထောင်မပါပဲယေရှုခရစ်ကြွလာမယ်ခံယူထားပါတယ် Then what else denominations? နောက်ထပ်ပါဂိုင်းကနာရှိသေးတယ် Methodist. Methodist Who is the father of Methodist? John Wesley I am asking these people, not you. ကဲ Methodist တဲ့တော့လူကြီးတောင်လေ Wesley. Wesley ကတည်တောင်ပါတယ် What country he's from?
သူဘယ်နိုင်ငံကလဲ Wesley က What country? ဘယ်နိုင်ငံကလဲ Ireland? No. England. အင်္ဂလန် Okay. Wesley. And what else? Methodist ပြီးတော့ဘယ်သင်းတော်ဖြစ်လာ Baptist. နှစ်ချင်းသင်းတော် Baptist Who is the founder of baptism? Baptist သင်းတော်ကိုဘယ်သူကစပြီးတည်ထောင်တယ်လဲ founder Martin Luther? Who said that? I'm going to give you homework. အဲ Baptist အသင်းတော်ကိုတည်ထောင်လဲဆိုတော့အင်စာအနေနဲ့ကျွန်တော်ပြလိုက်ပါနော်အင်စာအနေနဲ့ homework အနေနဲ့ပြလိုက် You see here, all these people initially they adopted the millennialism. ဒီပုဂ္ဂိုလ်တွေဒီကိုင်းကနတ်တွေအားလုံးကmillennialism ကိုပဲခံထားတော့ပြရ Why? ဘာကြောင့်လဲ Why? ဘာကြောင့်လဲ Because simple. ရှင်းပါတယ် Their theological fathers came from Roman Catholic churches. ဘာကြောင့်လဲဆိုသူတို့ဝိညာဉ်ဖခင်များဟာဒီ Roman Catholic အသင်းတော်ကနေဆင်းသက်လာတဲ့ကြောင့်ဖြစ်ပါတယ် They just changed the worship format and church structure from Roman Catholic, but many parts of the theological positions are still held by those guys, the same as the Roman Catholic. သူတို့ Roman Catholic ကဆင်းလာတဲ့ကြောင့်ဝုပြုကိုးခဲ့တာတို့နော်ဒီနှုတ်ထုံးတော်နည်းတွေကွာခြားတော်လဲသူတို့ရဲ့ခံယူချက်ကတော့ဒီ Roman Catholic အသင်းတော်ခံယူထားတဲ့အတိုင်းပဲခံယူတာကိုတွေ့ရ And however, after the Reformation, ကြောင်းလေးပြီးတဲ့အချိန်ပေါ့ဒါနာပြီးတော့ new premium people, okay, premium scholars started to emerge slowly. အဲ့ဒီကမှ pre millennium ဆိုတဲ့ဒီနှစ်ထောင်မတိုင်ကြီးကြော့လာမဲ့ပုဂ္ဂိုလ်ဒီ scholar တွေကျမ်းစာပုဂ္ဂိုလ်တွေတဖြည်းဖြည်းပေါ်ထွက်လာတာကိုတွေ့ရ Why? Because last 1,000 years time, no one can even come up with the premium. But although they discovered premiums found in the Bible, but they could not speak openly to the public. But after the Reformation, they have freedom to do that. အဲ့တော့ဒီနှစ်တောင်ကာလအတွင်းမှာသူတို့ဖတ်တဲ့အခါမှာမြင်တွေ့လာရပါတယ်ဒီနှစ်တောင်မတိုင်ခင်ယေရှုခရစ်ကြွလာမယ်ဆိုတဲ့ဒီဩဝါဒဒီခံယူချက်တွေကိုသိတော်လဲလွတ်လပ်ပြောခွင့်မရှိဘူးဒီပြောင်းလဲပြီးတဲ့အချိန် Reformation ပြီးတဲ့အချိန်ကစပြီးလွတ်လပ်လို့ပြောဆိုခွင့်ရှိလာတာကိုတွေ့ရ So actually starting around 1800, 1800လောက်မှာစဖြစ်လာတာကိုတွေ့ရ this we call that a spiritual awakening. ဝိညာဉ်ရေးမှာနိုးထတဲ့အချိန်လို့ကျွန်တော်ပြောလို့ရပါတယ် The peoples from Baptist denominations and Anglicans and all these Protestant denominations. ဒီတည်း Protestant အသင်းတော်မှာရှိတဲ့ Methodist တို့ Baptist တို့နော်အဲ့ဒီအသင်းတော်က New spiritual awakening movement started there. At that time. အဲ့ဒီ1800လောက်မှာဝိညာဉ်ရေးနဲ့ပတ်သက်ပြီးတော့နိုးထမှုတွေဖြစ်လာတာကိုတွေ့ရပါတယ် So that was the beginning of sending missionaries to overseas. That's the period. အဲ့ဒီအချိန်ကစပြီးတော့နိုင်ငံတကားမှာသာသနာပြုဆရာများကိုစပြီးတော့ဆစ်လွတ်တဲ့နှစ်တွေဖြစ်တယ်ဆိုတော့တွေ့ရပါတယ် And in 1900, second spiritual awakening movement started. Okay, first one here and second one around this time. 1800မှာပထမအချိန်1900မှာဒုတိယအချိန်ဆက်လက်ပြီးတော့ဝိညာဉ်တော်ရဲ့လှုပ်ရှားခြင်းနိုးထမှုကြီးဟာဒုတိယအချိန်ဖြစ်လာတာကို1900မှာတွေ့ရပါတယ် See, early missionaries to these nations arrived around this time here. အဲ့တော့မြန်မာနိုင်ငံမှာရောက်ရှိလာတဲ့သာသနာပြုဆရာတွေက1800နဲ့1900ကြားမှာရောက်ရှိလာခြင်းဖြစ်တယ်ဆိုတော့တွေ့ရပါတယ် So last 200 years time, the missionaries movement, okay? လွန်ခဲ့တဲ့ပေါင်း200မှာသာသနာပြုဆရာများစတင်လှုပ်ရှားတဲ့အချိန်ကာလဖြစ်ပါတယ် So we call those mission-oriented evangelical people they have developed pre-millennialism. အဲ့ဒီကမှာ evangelical နဲ့ဒီ
နိုးထတဲ့ဒီဝိညာဉ်ရမှာနိုးထတဲ့ပုဂ္ဂိုလ်များဟာ pre millennium ဆိုတဲ့ဒီဩဝါဒနေ့တစ်ထောင်မတိုင်ရင်ယေရှုခရစ်ကြွလာမယ်ဆိုတဲ့ဒီအယူဝါဒကိုစပြီးတော့သူကပေါ်ထုတ်လာတာကိုတွေ့ရမယ် They strongly believe that our millennialism is the Roman Catholic one, and our Paul here, our spiritual father, he used to hold premier. So it's natural for us here, these people say, to take the premier, which is a biblical. သူဒီအာမေကတော့ Roman Catholic အသင်းတော်ခံယူထားတဲ့ဖြစ်တယ်ကျွန်တော်ဝိညာဉ်ဖခင်ဖြစ်တဲ့ရှင်ပေါလုကတော့ premier ဖြစ်တဲ့ကြောင့်ငါတို့ကတော့နော်ရှင်ပေါလုရဲ့ခံယူတဲ့အတိုင်းပဲခံယူမယ်ဆိုပြီးတော့အဲဒီပုဂ္ဂိုလ်များကစပြီးတော့အဲဒီကမှာ premier ကိုစပြီးတော့ခံယူပါတယ် As a result, အဲဒီရဲ့ရလကပါတွေ့ရတယ် all the missionaries during those days, အဲ့ဒီအချိန်ကတာနာပြုဆရာများအားလုံးဟာ 1,800 years, it's about 19th century and 20th century missionaries. Most of all the missionaries carry the premium doctrines to overseas. အဲ့တော့19နဲ့20ရာစုမှာရှိတဲ့တာနာပြုဆရာများဟာရောက်တဲ့အနေဒီမှာ pre millennium ဆိုတဲ့ဒီအယူဝါဒဩဝါဒကိုယူဆောင်သွားကြပါတယ် Because they believed at the time, before their century, see here, they say, especially the 20th century here, before the 20th century, that Jesus will come. သူတို့ကဘယ်လိုခံယူလဲဆိုရင်20ရာစုမရောက်ခင်ယေရှုခရစ်ကြွလာမယ်ဆိုတော့သူတို့စိတ်ထဲမှာခံစားရ That was the motivating forces toward their mission work. အဲ့ဒီလိုခံယူရတဲ့ကြောင့်သူတို့ရဲ့တာနာပြုလုပ်ငန်းကိုတွန်းအားပေးတဲ့အရာဖြစ်တယ်ဆိုတာတွေ့ရပါတယ် Therefore, today's missionaries, evangelical pastors, holding premium, okay, they are very strong in the second coming of Jesus. တော့ယနေ့ဧဝံဂေလိသာသနာပြုဆရာတွေဧဝံဂေလိအမှုတော်ဆောင်တွေတော့ယနေ့သာသနာပြုလုပ်ငန်းကိုလုပ်တဲ့သင်းဥဆရာတွေဟာယနေ့အထူးသဖြင့် free meal ကိုအားပေးပါတယ်။ဘာကြောင့်လဲဆိုရင်ယေရှုခရစ်ကြွလာခြင်းကိုသူစောင့်မျှော်နေတယ် Year 1900, exactly, okay, year 1900, 1900ပြည့်နှစ်မှာ something happened. အဲ့မှာထူးခြားမှုတစ်ခုဖြစ်လာတယ် Something happened in the Christian community. ခရစ်ယာန်အတိုင်းအဝန်မှာထူးခြားမှုတစ်ခုဖြစ်လာတယ် In America, အမေရိကန်နိုင်ငံမှာ a small group of Christians gathered together and they received the same experience as Pentecost in the upper room. အဲ့ဒီအမေရိကန်မှာလူနည်းစုကစုပြီးတော့သူတို့စုတောင်းတဲ့အခါမှာပင်ဒီကုတ်ဒီနေ့မှာဒီတမန်တော်တွေတပည့်တော်တွေရရှိထားတဲ့တန်ရှင်းသောဝိညာဉ်တော်ညွှန်းလို့တဲ့အဲ့ဒီအတွေ့အကြုံကိုသူတို့တွေ့ကြုံခံစားရ That was the year in 1900. 1900ပြည့်နှစ်မှာဖြစ်ပါ This is a map of America here. အဲ့တော့အမေရိကန်ရဲ့မြေပုံဆိုပါစို့ It's Florida, မှာ Florida ရှိတယ် California. ဒါ California At the center of America, the name of state is called Kansas. Kansas. အဲ့ဒီအလယ်ပေါ်မှာ Kansas ဆိုတဲ့ပြည်နယ်ရှိပါတယ် That's the name of state. အဲ့ဒီပြည်နယ်ရဲ့နာမည်က Kansas လို့ခေါ်ပါတယ် There is the capital city of Kansas, state of Kansas, called Topeka. Topeka That's an Indian name, Topeka. is a town Yeah, town. That's the capital city, like a Yangon. yeah အဲ့တော့ Kansas ရဲ့ဒီမြို့တော်ဖြစ်တဲ့ Topeka ဆိုတာမြို့တော်ဖြစ်ပါတယ်ပြည်နယ်မြို့တော်ဖြစ်ပါတယ် Those group of people gathered together in Topeka in 1900 received the Holy Spirit. အဲ့1900ပြည့်နှစ်မှာဒီ Kansas ပြည်နယ် Topeka မြို့တော်မှာယုံကြည်သူများစုဝေးတဲ့အခါမှာတန်ရှင်းသောဝိညာဉ်တော်ကိုသူတို့ခံယူတာကိုတွေ့ရမယ် Speaking in tongues and prophesying and so on. အဲ့ဒီမှာမျိုးသောဘာစကားပြောတယ်ပရောဖက်ပြုတဲ့ဆုကျေးဇူးတွေနဲ့အဲ့ဒီမှာဖြစ်လာတာကိုတွေ့ရတယ် Now, as you look at this table here, ဒီအရာတွေကိုပြန်ကြည့်လိုက်တဲ့အခါမှာ those during the time of Roman Catholic, okay, Roman Catholic အချိန်ကစပြီးတော့ even up until here, 1900ပြည့်ကြီး those spiritual manifestations
movement has been disappeared. ဝိညာဉ်ကပတ်သက်တဲ့ဒီအရာတွေပေါ့ဒီထင်ရှားတဲ့လက္ခဏာတွေကအဲ့ဒီအရာတွေအားလုံးကအဲ့ဒီ Roman Catholic အသင်းတော်တွေဒီ1900ပြည့်နှစ်အထိကလုံးဝပတ်ပြောက်သွားတော့တွေ့ရတယ် If anyone said he speaks in tongues and then he is a heretic. အဲ့တော့မျိုးတော်ဘာစကားပြောလို့ရှိရင်ဒါဟာမာယွန်းရဲ့အယူဝါဒခံယူတယ်ဆိုပြီးတော့တတ်မှတ်ခြင်းခံရပါတယ် But မိစ္ဆာလို့တတ်မှတ်ခံရတာပေါ့လေ so those are the only early stage of a Christian histories. It's a gift from God. But after the Word of God appeared, they said, "The no more spiritual manifestation is required." So anyone who do that, they will kick out of the church. From this time all the way to until this time. အဲ့တော့ကနဦးအသင်းတော်ကတော့အဲ့ဒီဝိညာဉ်စုကျေးဇူးနဲ့ပတ်သက်လို့မျိုးတော်ဘာစကားပရောဖက်စုကျေးဇူးတွေရှိညာတော်တဲ့ Roman Catholic အသင်းတော်ကနေပြီးတော့1900ပြည့်နှစ်အထိအဲ့လိုမျိုးပြောဆိုတယ်ဆိုရင်ဝိညာဉ်စုကျေးဇူးမဆပ်ပြီးတော့ဝိညာဉ်လှုပ်ဆောင်တဲ့အရာတွေပေါ်လာလို့ရှိရင်ဒီလူတွေကိုမိစ္ဆာအယူဝါဒရှိတယ်ဆိုပြီးတော့အသင်းတော်ကဖယ်ထုတ်ခြင်းခံရပါတယ် So Roman Catholic Church was the same. ယောမRoman Catholic အသင်းတော်လည်းဒီအတိုင်းပါပဲ How about Presbyterian? Presbyterian အသင်းတော်ကြည့်အောင် It's the same. ဒီလိုပဲလို့လည်းတိုင်းခံ If you speak in tongues and prophesying and doing healing, and then you'll be kicked out of the church. အဲ့တော့မျိုးတော်ဘာစကားပြောပြီးပရောဖက်စုကျေးဇူးတွေအသင်းတော်မှာလှုပ်ဆောင်မယ်အနာရောဂါပြပြောင်းမယ်ဆိုရင်အသင်းတော်ကဖယ်ထုတ်ခြင်းခံရပါတယ် And how about Lutheran? လူသရံကိုကြည့်အောင် Same. ဒီတိုင်းပဲ How about Presbyterian? Presbyterian Same. How about Baptist? Baptist အသင်းတော်နိချင်းအသင်းတော်ကိုကြည့်တဲ့အခါ It's the same. ဒီလိုပါပဲ Until when? ဘယ်အချိန်ထိလဲ Until that experience. Topeka, we call Topeka manifestations. topic ကဒီလက္ခဏာသင်ရှားပေါ်တွင်ရင်းဆိုတဲ့ topic ရဲ့ဒီဖြစ်စဉ်ပေါ့ What year? In what year? ဘယ်နှစ်တုန်းကလဲ 1900. 1900ပြည့်နှစ်မှာဖြစ်ပါတယ် Don't forget that. အဲ့ဒီအရာကိုမမေ့ပါနဲ့ And after these people's experience, some of the members went to California. ဒီ topic မှာဒီပုဂ္ဂိုလ်တွေကဒီတွေ့ကြုံခံပြီးတဲ့အခါမှာကယ်လီဖိုးနီးယားကိုသွားပါတယ် In LA, there is called Azusa Street. အဲ့တော့အဲ့ဒီမှာ Azusa Street Church. အဲ့ဒီ Azusa Street ဆိုတဲ့ဒီအသင်းတော် That's the name of street. Okay. အဲ့ဒီ line ရဲ့နာမည်က Azusa Street လို့ခေါ်ပါတယ်အဲ့ဒီအသင်း The group of people gathered together in 910. I think it was all three around that time. အဲ့တော့အဲ့ဒီအချိန်ကတော့1903ခုနှစ်ပေါ့အဲ့ဒီအချိန်မှာ Azusa Street မှာအဲ့ဒီ So write down Azusa Street Church. Azusa Street Church လို့ရေးချပါအသင်းတော်1903ခုနှစ် They experienced the same Pentecostal movement there. အဲ့ဒီမှာပင်ဒီကုတ်တိအတွေ့အကြုံကိုလည်းဒီ topic မှာတွေ့ကြုံလို့အဲ့ဒီအတွေ့အကြုံကိုလည်းသူတွေ့ကြုံခံစားရ Is it And many missionaries at the time got anointed by the Spirit. အဲ့ဒီအချိန်မှာတာလူဆရာတွေကတန်ရှင်းသောဝိညာဉ်ရဲ့ဗိသိက်ကိုစပြီးခံစားရ So they went to Africa and Asia and South America, around the world. အဲ့တော့အာဖရိကကိုသွားတယ်အာရှကိုသွားတယ်မြောက်အမေရိကကိုသွားတယ်ကမ္ဘာရဲ့ရာကိုသာသနာပြုဆရာတွေကဗိသိက်ခံယူပြီးတော့မှသွားကြတော့တွေ့ရ Through them, the impartation of the Spirit all over the world. အဲ့ဒီသူတို့ဗိသိက်ခံယူတာနေပြီးတော့ရောက်ရှိတဲ့နေရာတိုင်းမှာအဲ့ဒီဝိညာဉ်တော်ဒီရောက်တဲ့နေရာတိုင်းမှာတုံးလုံးချင်းခံရပါတယ် Through those people, conventional denominations at the time, like Presbyterians, okay, some elders, some deacons started to speaking in tongues. အဲ့တော့ဒီ Presbyterian အသင်းတော်လို့ပြောရမယ်ဆိုအဲ့ဒီမှာသင်းတော်သူကြီးတွေကစပြီးတော့အမျိုးမျိုးသောဘာစကားစပြောလာတော့တွေ့ရတယ် And in the Baptist churches, နှစ်ချင်းအသင်းတော်မှာလည်းအဲ့လိုဖြစ်လာတယ် some people speaking in tongues and prophesying and healing the sick and so on. အဲ့ကမှာမျိုးတော်ဘာစကားပြောတယ် prophet စီကျေးဇူးတွေကိုအသင်းတော်မှာစပြီးတော့လက်တွေ့လှုပ်ဆောင်နေအနာရောဂါပြည့်ပြောက်နေအဲ့ဒီမှာစပြီးတော့နှုတ်ထောင်ဖြစ်တယ် That happens all over the world. အဲ့မှာကဘာအရရမှာဖြစ်လာတာကိုတွေ့ရတယ် So people, because of that experience, churches got divided. ဒီလိုမျိုးဖြစ်ရကြောင်းအသင်းတော်တွေကဝေးသွားတာကိုတွေ့ရတယ် So when we enter the 20th century, all kinds of
denominational divisions and church divisions have been taking place all over the world. 20ရာစုရောက်တဲ့ကမှာတကဘာလုံးမှာအသင်းတော်တွေဂိုင်းကနာတွေဟာမျိုးမျိုးကွဲပြားခြားနာတာကိုတွေ့ရ Because of that, because of the Holy Spirit movement. ဘာကြောင့်လဲတန်ရှင်သောဝိညာဉ်တော်ရဲ့ဆင်းသက်မှုလှုပ်ရှားမှုကြောင့်ဖြစ်ပါ Though the Spirit-filled people gathered together formed a denomination that is Pentecostal denomination. ဒီကမှာတန်ရှင်သောဝိညာဉ်ဆင်းသက်လာပြီးတဲ့ကမှာပင်ဒီကုတ်အသင်းတော်ဆိုတော့စပြီးခွဲလိုက်ပါ In America, they call it Assembly of God. အမေရိကန်နိုင်ငံမှာ Assemblies of God ဆိုတော့ Assemblies of God. ဂိုင်းကနာဖြစ်လာပါတယ် And you Assemblies of God people, you are the very new baby denomination in terms of the history of, other denominations. တကယ်တော့ကျွန်တော်တို့ဒီဂိုင်းကနာနဲ့ပတ်သက်လို့ကျွန်တော်တို့ Assemblies of God ကခလေးလေးပါပဲစပြီးမှအခုမှဖြစ်လာတဲ့အသင်းတော်ပါပဲ See, other denominations, their history is starting when? Right after Reformation here. Reformation ပြီးတဲ့နောက်ပိုင်းမှာဖြစ်လာတဲ့အသင်းတော်တွေ They are big brothers. ကျွန်တော်တို့ရဲ့အကိုများဖြစ်တယ် And the Assembly of God is a baby brother, is a baby. ညီကိုမဆိုရင်အငယ်ဆုံးညီလေးဖြစ်ပါ Assemblies of God That's why still these major denominations are kicking these guys here. ဒါလည်းအဓိကဂိုင်းကနာကြီးတွေကညီငယ်ဖြစ်တဲ့ဒီ Assemblies of God ကန်ထုတ်ကြတယ်နော် But however, number of total Protestant people. ဒါပေမဲ့ဒီ Protestant နဲ့ပတ်သက်လို့ဒီအစုစုပေါင်းလိုက်မယ်ဆိုရင် The Assembly of God is the largest in numbers around the world now today. ကမ္ဘာရမှာအခုအချိန်မှာဆိုရင်တော့ Assemblies of God ကတော့လူကြီးအများဆုံးဂိုင်းကနာဖြစ်တယ် That's the largest denomination among the Protestant churches today is Assembly of God. ဒီ Protestant အသင်းတော်တွေထဲမှာဆိုရင် Assemblies of God အသင်းတော်ဟာလူအများဆုံးနဲ့အကြီးဆုံးဂိုင်းကနာဖြစ်ပါတယ် I am not a member of Assembly of God, but I respect that denomination. ကျွန်တော်ကတော့ Assemblies of God အသင်းတော်ဟုတ်ပါဘူးဒါပေမဲ့အဲ့ဒီအသင်းတော်ကိုတော့ကျွန်တော်လေးစားပါတယ် How many of you are from Assembly of God? Let me see your hand again. Yeah, you gotta be proud of your denomination. စာပြီးလားတဲ့ Hungry with what? Hungry with the food or spiritual food? လောကအစာနဲ့ဆံကနေသလားဝိညာဉ်အစာနဲ့ဆံနေတော့ပဲလားတဲ့ Both. ဟုတ်တယ် Both. ဟုတ် Okay then, we have to take one then. Okay, just 5 more minutes. 9မိနစ်ပဲနောက်ကအချိန်ယူပါပဲတဲ့ Now, here, see, let's go back to eschatological position here. ပြန်ပြီးတော့နောက်ဆုံးသောကာလနဲ့ပတ်သက်တဲ့ဒီခံယူချက်တွေကိုပြန်သွားရအောင် Now, I just told you that premill here and amill here, and emergence of premill again here. အဲ့တော့ဒီတမန်တော်လက်ထက်မှာဒီ pre millennium ခံယူထားတဲ့ပြီးတဲ့အခါမှာ amill ဖြစ်လာတယ်ပြီးတဲ့နောက်မှာ premier ပြန်ပြီးတော့ပေါ်လာတယ်ပေါ်ထွန်းလာတာကိုတွေ့ရတယ် Then where is the post-mill? အဲ့တော့ post mill ဆိုတဲ့ဒီနေ့တစ်ထောင်ပြီးတော့မှကြွလာမယ်အဲ့ဒီခံယူချက်ပဲရောက်သွားတယ် I told you post-mill is what? The brother of premill? No, brother of what? Amill. I told you that? Don't forget. အဲ့တော့ဒီ post millennium ဟာဒီ amill ရဲ့ညီဖြစ်တယ်ဆိုတာကျွန်တော်ပြောပြီးဖြစ်ပါတယ် So would you write down the subtitle called the beginning of post-mill? You put down subtitle, say, beginning of post-mill. တော့ဒီနေ့တစ်ထောင်မတိုင်ခင်ဆိုတဲ့ခေါင်းစဉ်လေးနဲ့ That's a subtitle. အဲ့ဒါတော့ဒီခေါင်းစဉ်အငယ်လေးပေါ့နေ့post mill Yeah, post-mill. နေ့တစ်ထောင်မတိုင်နေ့တစ်ထောင်ပြီးနော် Post-mill's position, as I told you, it's optimistic perspective. Okay, အဲ့တော့ optimistic. နေ့တစ်ထောင်ပြီးမှယေရှုခရစ်ကြွလာမယ်ဆိုတဲ့ခံယူချက်ကတော့ तू ကအပေါင်းလက္ခဏာနော်အကောင်းမြင်ဝါဒနဲ့မြင်တဲ့ဝါဒီနဲ့မြင်တဲ့လူများဖြစ်တယ် Before the post-mill, only during the Christian history, we only had two positions, say, amill and premill and amill, right here, until here.
ဒီ until this time. 1900အထိမှာကျွန်တော်ဗာခံယူချက်တစ်ခုပဲရှိလဲဆိုရင်ပထမဆုံးတော့ pre meal ပေါ့နော်ပြီးတဲ့ကမှာ meal အဲ့နှစ်ခုပဲရှိပါ No post meal. post No millennium post ဆိုတာ meal မရှိသေးဘူး in this period. ဒီကာလတစ်လျှောက်လုံးမှာအဲ့ဒီခံယူချက်ကမဖြစ်လာသေးဘူး Now, these previous two meals, like pre and meal, is negative perspectives. Negative. narrative You know, pessimistic view. အဆုံးမြင်သွားတာနော် So you are up until here. ဆိုတော့ဒီ1900အထိကတော့ခုနပြောလို့ပဲအနုလက္ခဏာအဆုံးမြင်သွားတာ So you are up. That means that society will be worse and worse. ဘာလို့လဲဆိုရင်လောကလူအတိုင်းအဝိုင်းတွေကတဖြည်းဖြည်းဆိုးသွားလာမယ်လို့ခံယူထားပါတယ် But something happened ဒါနဲ့တစ်ခုဖြစ်လာပါတယ် during the 19th generation, 19th centuries here, about this year. ဒီ Industrial Revolution was happened. You know, Industrial Revolution. အဲ့ရဒီ1900စုပေါ့အဲ့ဒီကမှာစက်မှုလက်မှုဒီဒေါ်လာရေးကြီးဖြစ်လာတဲ့အချိန်ပေါ့စက်မှုလက်မှု During this 5 years. အဲ့တော့1800နဲ့1900ကြားဆိုတော့1900စုလို့ပြောလို့ရတယ်နော်ကမှာစက်မှုလက်မှုဒေါ်လာရေးကြီးဖြစ်လာတယ် revolution Such as electricity, အဲ့ကမှာလျှက်စစ် and the world become very bright. အဲ့ဒီကမှာကမ္ဘာလုံးမှာလည်းတခါတည်းဒီလျှက်စစ်ကြောင့်တခါတည်းအလင်းတွေကထွန်းလင်းလာတယ် Before that time, only candlelight. မတိုင်ခင်ကတော့ခုနပြောတယ်ပဲစီမီတွေပဲထွန်းရတယ်ဘယ်လိုမီးတွေပဲပေါ့လေ Now, electricity. အခုတော့လျှက်စစ်တွေပေါ်လာတယ်လျှက်စစ်အလင်းတွေမြင်လာတယ် And automobiles. အဲ့ဒီကမှာဒီကားတွေမှာဆက်ပြီးရင်တွေပေါ်လာတယ် And trains. အဲ့ကမှာယထာတွေပေါ်လာတယ် Later, telephone. ပြီးတဲ့ကမှာတယ်လီဖုန်းပေါ်လာတယ် So society now is changing. အဲ့ဒီကမှာလူအတိုင်းဝိုင်းကြီးအခုအကြီးကြီးပြောင်းလဲလာတယ် They're changing toward the betterness. ဘယ်လိုပြောလဲဆိုအကောင်းဘက်ကိုတခါတည်းကိုတိုးတက်လာတဲ့အမြင်တွေဖြစ် And လာတယ် they thought that, wow, now we are entering to the era of paradise here. ငါတို့ကတော့ပါရီတုဘုံရဲ့ဒီအချိန်ကာလကိုကျွန်တော်တို့ကတိုးဝင်နေပြီဆိုတော့မြင်လာကြတယ် So now, those Amir people who held the pessimistic view, they say, wow, society now is turning better. အဲ့တော့အာမီခံယူထားတဲ့ပုဂ္ဂိုလ်တွေကတော့ဟာအခုလူတိုင်းဝိုင်းတွေကတိုးတက်လာပါလားကောင်းနေလာပါလားဆိုတော့မြင်လာတယ် We have to change the doctrinal position. ကျွန်တော်တို့ဒီခံယူချက်ကိုပြောင်းလဲဖို့ရန်ဖြစ်တယ်